င်္ဂလာပါရှင်။ရေဒီယိုတန်လင်းတိုင်းမြတ်သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါ။ဒီနေ့2022ခုနှစ်ဇူလိုင်လ16ရက်နေ့စနေနေ့အတွက်အစီအစဉ်တွေမှာတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့တို့အားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်။ရေဒီယိုတလင်တိုင်းအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှာပုံမှန်တင်ဆက်ပေးနေပါရှင်။ကျွန်မမြရမုံပါ။ရေဒီယိုတလင်တိုင်းမြန်ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ Count for You Online စာတင်ကြောင်းကိစ္စရပ်မှာဖမ်းဆီးခံရတဲ့ CDM ဆရာဆရာမတွေ20နီးပါးအထိရှိလာတဲ့တဲ့။ကြိုက်ထိုကမိုင်းဆွဲတိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့တဲ့အကြောင်းစစ်ကောင်စီရဲ့ဒေါ်လာငွေထိန်းချုပ်မှုကြောင့်တိုင်းပြည်စီးပွားရေးပုံမဆိုးရွားလာနိုင်တဲ့သတင်းနဲ့အပါအဝင်သတင်းပေးပို့ချက်တွေမှာတော့စစ်ကောင်စီရဲ့ကန့်သက်ချက်3ချက်ကြောင့်တွေးဆုံဆွေးနွေးရေးမဖြစ်နိုင်ဘူးလို့နိုင်ငံလေလာသုံးသပ်သူတွေသုံးသပ်လိုက်တဲ့အကြောင်းတင်ဆက်ပေးဖို့ရှိပါတယ်။ဒီသတင်းနေနဲ့တို့အားကစားသတင်းနေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနှာတော်တာဆင်ရမှာပါ။မြန်မာညီညွတ်ရေးအစိုးရအန်ယူဂျီလမ်းညွှန်မှုနဲ့ဖွင့်လှစ်ထားတဲ့ Count for You Online စာသင်ကျောင်းတည်ထောင်သူတို့ဖမ်းဆီးခံရပြီးနောက်နိုင်ငံတော်ဝိုင်းမှာဖမ်းဆီးခံရတဲ့ CDM ဆရာဆရာမ20နီးပါးအထိရှိလာတယ်လို့ပညာရေးအသိုင်းအဝိုင်းနဲ့နေဆက်သူတွေကတလွင်တိုင်းကိုပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လ13ရက်နေ့က Count for You Online စာသင်ကျောင်းတည်ထောင်သူတို့ဖမ်းဆီးခံရပြီးအချက်အလက်တချို့ပေါက်ကြားပြီးနောက်အဲ့ဒီ Online စာသင်ကျောင်းမှာစာသင်ပေးနေတဲ့ CDM ဆရာဆရာမတွေစက်တိုက်ဖမ်းဆီးခံရတာပါ။ဇူလိုင်16ရက်နေ့ထိအဲ့ဒီအွန်လိုင်းစာတင်ကြောင်းမှာစာတင်ပေးနေတဲ့ CDM ဆရာဆရာမ20နီးပါးဖမ်းဆီးခံထားရပြီးဖက်ထွဲပညာရေးအွန်လိုင်းစာတင်ကြောင်း12ကျောင်းထပ်မံနဲ့လုံခြုံရေးအရာယာယီရန်နာလာကြတယ်လို့ဆိုပါတယ်။စာတင်ပေးနေတဲ့ CDM ဆရာဆရာမတွေဖမ်းဆီးခံရပြီးနောက် CDM ဆရာဆရာမတွေအပါအဝင်ကျောင်းသားမိဘတွေကလည်းစိုးရိမ်ပူပန်မှုတွေရှိလာသလိုကြိုတင်ထွက်ပြေးတင်းရှောင်တာတွေရှိလာခဲ့ပါတယ်။အခုလိုစာတင်ပေးနေတဲ့ CDM ဆရာဆရာမတွေကိုစက်တိုက်ဖမ်းဆီးတာဟာစစ်ကောင်စီကလွတ်လပ်စွာပညာသင်ကြားခွင့်ကိုပြန်ပြောင်းတင်းတင်းချိုးဖောက်နေတာဖြစ်ပြီးဆရာဆရာမတွေကိုရန်သူလိုသဘောထားနေတာဖြစ်တယ်လို့ပညာရေးသပိတ်ကော်မတီတွေကလည်းဇူလိုင်လ16ရက်နေ့မှာထုတ်ပြန်ပါတယ်။ NUG ပညာရေးဝန်ကြီးဌာနကတော့ online စာတင်ကြောင်းအနေနဲ့ကိုယ်ရေးအချက်အလက်တွေကိုကောက်ယူခဲ့ပြီးစနစ်တကျမထိန်းသိမ်းနိုင်တာကအခြေခံလူ့ခွင့်ရေးတရက်ဖြစ်တဲ့ကိုယ်ရေးအချက်အလက်လုံခြုံခွင့်ကိုချိုးဖောက်မှုဖြစ်တဲ့အတွက်သက်ဆိုင်ရာအကြောင်းစီမံခန့်ခွဲမှုကော်မတီအနေနဲ့တာဝန်ရှိတယ်လို့ထုတ်ပြန်ထားပါတယ်ရှင်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်အင်ကပိုကျွေးရဒေါင်းတောင်ကြိုက်ထီယိုလေးလမ်းခွဲအနီးမိုင်းဆွဲတက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့တယ်လို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တရင်3ကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ15ရက်နေ့ကပဲခူးတိုင်းဝေါ်မြို့နယ်ကနေကြိုက်ထုံမြို့နယ်ထဲကိုမောင်းနှင်လာတဲ့ကား9စီးပါးစစ်ကောင်စီရင်နှန်းကိုကရဲမျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းအဖွဲ့ကမိုင်းဆွဲပြီးနောက်ပြစ်ခတ်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီကားတစ်စီးထိမှန်ပျက်စီးခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့တယ်လို့15ဦးထပ်မံနေထိခိုက်ဒဏ်ရာရရှိနိုင်တယ်လို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တရင်3ကထုတ်ပြန်ထားပါတယ်။မိုင်းဆွဲတိုက်ခိုက်မှုအတွင်း15မိနစ်ကြာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပေါ်ခဲ့ပြီး KNLA ပူးပေါင်းအဖွဲ့ကထိခိုက်မှုတစ်စုံတရာမရှိဘဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့တထုံခရိုင် PDF တာဝန်ခံကတာလင်တိုင်းမျိုးပြောပါတယ်။မိုင်းဆွဲတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီရင်နှန်းဟာကြိုက်ထုံမြို့နယ်ဘိုက်ကားကျွာရှိစစ်ကောင်စီခါလာနှစ်တရင်မှာတနိုင်နီးပါးကြာရပ်တန့်ပြီးနောက်ဘီလင်းမြို့နယ်ထဲကိုဆက်လက်မောင်းဝင်သွားတယ်လို့ဆိုပါတယ်။ကြိုက်ထုံမြို့နယ်မှာတော့စစ်ကောင်စီတပ်နဲ့ကရဲမျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တို့ကြားနှစ်ဖက်စစ်ရေးဆက်လက်တင်းမာနေတာဖြစ်ပါလေရှင်။အနာသိစစ်ကောင်စီကပြည်တွင်းမှာဒေါ်လာငွေထိန်းချုပ်မှုတွေစက်တိုက်လှုပ်ဆောင်လာတာကြောင့်တိုင်းပြည်ရဲ့စီးပွားရေးအခြေအနေပုံမဆိုးဝါးလာနိုင်တယ်လို့စီးပွားရေးပညာရှင်တွေကဝေဖန်လိုက်ပါတယ်။ဒီအကြောင်းကိုမတ်ထက်ထက်ကတင်ဆက်ပေးထားပါတယ်။အနာသိန်းစကောင်စီကပြည်တွင်းမှာဒေါ်လာငွေထိန်းချုပ်မှုတွေစတိုက်လှုပ်ဆောင်လာတာကြောင့်တိုင်းပြည်ရဲ့စီးပွားရေးအခြေအနေဟာပုံမဆိုးရွားလာနိုင်တယ်လို့စီးပွားရေးပညာရှင်တွေကဝေဖန်လိုက်ပါတယ်။
စစ်ကောင်စီဟာပြည်တွင်းနေထိုင်သူတွေအနေနဲ့ပြည်ပကရယူထားတဲ့ချင်းငွေတွေကိုအတွင်းရောရင်းမှပြန်ဆက်ဖို့စံငန့်ခိုင်းတဲ့အပြင်နိုင်ငံသားသား135ရာခိုင်နှုန်းပါဝင်တဲ့မြန်မာကုမ္ပဏီတွေကိုလည်းနိုင်ငံသားငွေကနေမြန်မာစစ်ငွေလဲလှယ်ကြဖို့ဇူလိုင်ဒုတိယပတ်အတွင်းမှာညွှန်ကြားလာခဲ့တာပါစစ်ကောင်စီကဒေါ်လာငွေထိန်းချုပ်တာတွေလှုပ်ဆောင်လာတဲ့အတွက်နိုင်ငံသားချင်းချင်းမြုပ်နယ်မှုတွေထွက်ခွာလာနိုင်ပြီးတော့တိုင်းပြည်စီးပွားရေးအခြေအနေဟာပုံမဆွံ့ရွာလာနိုင်တယ်လို့လည်းစီးပွားရေးပညာရှင်တဦးက Talent Time ကိုခုလိုပဲပြောပြခဲ့ပါတယ်လာဟာနော်မြေကြီးတစ်မျိုးတောင်မကဘူးဓမ္မပြည်ဖို့ဆိုလို့ရှိရင်ရောင်းဘုတ်တစ်မျိုးနဲ့ပဲဖြစ်တယ်ပေါ့အဲ့တော့ရောင်းဘုတ်တစ်မျိုးဖြစ်တယ်ဆိုလို့ရှိရင်သူ့ရဲ့စိတ်နှုန်းဟာဝေအားရောင်းအားပေါ်မှာတည်ပြီးတော့ပဲပြောင်းနေပါပဲနော်အဲ့တော့ထိန်းချုပ်တယ်ဆိုတာကတဘာဝကိုမကြဘူး။တော့အောင်နေမအောင်မြင်နိုင်ဘူး။နောက်ထပ်နိုင်ငံရဲ့ရည်ရည်မျိုးနံမှုတွေပြင်လာဖို့ပုံပြီးတော့ခက်ခဲသွားလိမ့်မယ်။လက်ရှိရှိနေတဲ့ရည်ရည်မျိုးနံမှုတွေရာလည်းသူတို့အခွင့်ပါလို့ရှိရင်ဆက်သွားဖို့မရဘူး။အဲ့တော့အဲ့ဒါဟာလည်းဒါတိုင်းပြည်စီးပွားရေးကိုပုံဆိုးသွားစေနိုင်တဲ့အချက်ပဲ။ဒါအပြင်အရင်ဦးနေဝင်အစိုးရလက်ထက်တုန်းကလည်းဒေါ်လာကိုထိန်းချုပ်နိုင်မှုအတွက်မြန်မာငွေနဲ့ပုံသင်နှုန်းထားပြီးလဲလှယ်ခဲ့ပေမဲ့အောင်မြင်မှုမရခဲ့သလိုစီးပွားရေးလုပ်ငန်းတွေဟာလည်းကမောကမဖြစ်ခဲ့တဲ့တတကားတွေရှိတာကြောင့်တတိထားဖို့လိုအပ်တယ်လို့လည်းသူကဆိုပါတယ်။စီးပွားရေးလုပ်ငန်းရှင်တဦးကတော့စစ်ကောင်စီကဒေါ်လာငွေထိန်းချုပ်လာတာကြောင့်လုပ်ငန်းအများစုဟာလက်ပတ်ဖို့နှိမ့်ကွလာသလိုအချက်အတဲနဲ့ပုံမရင်ဆိုင်လာရတယ်လို့လည်းခုလိုပဲရှင်းပြခဲ့ပါတယ်။အခုလိုမျိုးကြာတော့ကျွန်တော်ကလောကံကြက်တာပေါ့နော်အားလုံးကလောကံအတူကကြက်ကုန်တာပေါ့ကြက်ကုန်တဲ့အခါကျတော့နှီးလာတယ်နှီးလာပြီးလက်ပတ်မှုတွေလည်းနှီးလာတယ်နောက်တော့ဟိုနောက်ပိုင်းကျဟိုတချို့အရာတွေကရှားလာမှာပေါ့နော်အဲအဲ့ဒီအစားတော့ကျွန်တော်ကတော့အဲ့လိုထိန်းချုပ်တာထိန်းချုပ်ထားတယ်ဆိုရင်ကာလရှိဆိုတော့မကောင်းဘူးပေါ့နော်အဲ့လိုတော့မြင်တယ်ကာလတိုင်းတာတစ်ခုမှလွတ်တင်လွတ်တက်တဲ့အားလုံးကိုတော့ပြန်ဆုတ်ပြီးလိုလိမ့်မယ်ပေါ့နော်ပေါ်လို့ကတော့အဲကြက်ပြင်းကြက်ပြင်းတော့စီးပွားရေးတဘောကအလုံးအဆက်နွယ်နေတာပဲလေတက်နေရဆိုတော့ဟိုကြာလာတဲ့အမြဒီအဆက်ကတော့ပတ်လေကိုဟိုရောက်ပါပဲစစ်ကောင်စီဟာပြည်ရင်းမှာဒေါ်လာငွေလက်ကျန်နည်းလာတာကြောင့်ဒီမျိုးစုံသုံးပြီးထိန်းချုပ်ဖို့ကြိုးပမ်းလာတာဖြစ်ပါတယ်ဒါအပြင်နိုင်ငံခြားငွေလိုအပ်ချက်ကြောင့်ပို့ကုန်လုပ်ငန်းတွေကိုဒေါ်လာနဲ့တန်ဖိုးသတ်မှတ်ပြီးကုန်တယ်ခိုင်းနေတယ်လို့ကုန်တယ်မှုရောင်းငွေတွေကိုလည်းဘန်စလင်းပြနိုင်မှသာနောက်တစ်ချိန်ကုန်တယ်ခွင့်ပြုမယ်လို့ညွှန်ကြားလာတာဖြစ်ပါတယ်စီးပွားရေးပညာရှင်တွေကတော့ဒေါ်လာငွေထိန်းချုပ်မှုဟာတိုင်းပြည်ရဲ့စီးပွားရေးကိုပုံမိုဆုံးယုံလာနိုင်တာကြောင့်အထူးသတိထားပြီးဆောင်ရွက်ကြဖို့တိုက်တွန်းထားတာပါ။တရင်ပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်ရှင်။အာဏာသိမ်းစစ်ကောင်စီရဲ့ကြိုတင်ကန့်သတ်ချက်၃ချက်ကြောင့်တွဲဆောင်ဆွေးနွေးရေးဖြစ်လာဖို့မရှိဘူးလို့နိုင်ငံရေးလှလာသုံးသပ်သူတွေနဲ့ဝါရစ်နိုင်ငံရေးသမားတွေကသုံးသပ်လိုက်ပါတယ်။ဒီကြောင်အပြည့်အစုံကိုကိုတီဟာကတင်ဆက်ပေးထားပါတယ်။အာနာသိစီကောင်စီရဲ့ကြိုတင်ကန့်သတ်ချက်၃ချက်ကြောင်းတွဲဆောင်ဆွေးနွေးရေးဖြစ်လာဖို့မရှိဘူးလို့နိုင်ငံရေးလှိလာသုံးသပ်သူတွေနဲ့ဝါရင်းနိုင်ငံရေးသမားတွေကပြောဆိုလိုက်ပါတယ်။အာနာသိစီကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကနိုင်ငံရေးတွဲဆောင်ဆွေးနွေးမှုတွေဖြစ်ပေါ်စေဖို့ဆိုရင်အစိုးရကိုမပြတ်စီဖို့အစားမထိုးဖို့နဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုငြိမ်းချမ်းဆွေးနွေးမှုရဲ့အခြေခံမူအဖြစ်သတ်မှတ်ဖို့ဆိုတဲ့ကြိုတင်ကန့်သတ်ချက်၃ချက်ကိုအာဆီယံအထူးကိုယ်စားလှယ်နဲ့တွဲဆောင်ဆင်ထုတ်ဖော်ပြောဆိုခဲ့တာပါ။ပြီးခဲ့တဲ့ဇွန်လ30ရက်နေ့ကနေဇွန်လ3ရက်နေ့အထိမြန်မာနိုင်ငံကိုဒုတိယကြိမ်ခီးစဉ်ဖြစ်လာရောက်ခဲ့တဲ့အာဆီယံအထူးကိုယ်စားလှယ် Press of Khon ကစစ်ကောင်စီရဲ့ပြောဆိုချက်တွေအပါအဝင်သူ့ရဲ့ခီးစဉ်နဲ့ပတ်သက်ပြီးဇွန်လ6ရက်နေ့ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့ကန့်သတ်ချက်တွေဟာ2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကဖြစ်နေပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့မူနယ်ဆန့်ကျင်ဘက်ဖြစ်နေတာကြောင့်စိစက်ညှိနှိုင်းမှုမဖြစ်နိုင်ဘူးလို့နိုင်ငံရေးလှိလာသုံးသပ်သူဒေါက်တာဆိုင်းကြည်စင်ဆိုကတာလွန်တိုင်းကိုပြောပါတယ်။အခု2008ကပြတ်သွားပြီအဲ့တက်က2008အစားအခုဆက်ပြတ်ချတာ version 1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 74 75 76 77 78ဒီမှာတာကိုမတာဖြစ်နေတဲ့အခြေအနေကြီးကြတယ်ဘယ်လိုမှကျွန်တော်စိတ်တနှိမ့်နိုင်ဘူးဆိုတဲ့ဟာဖြစ်လာပြအကြောင်းတော့မရှိဘူး။ဝိုင်းနိုင်ငံရေးသမားတဦးဖြစ်တဲ့ဥပေသန်းကတော့စစ်ကောင်စီအနေနဲ့ဖမ်းဆီးထိန်းသိမ်းထားတဲ့နိုင်ငံကောင်းဆောင်တွေအပါအဝင် NLD ကောင်းဆောင်တွေကိုပြန်မလို့ပြေးပဲနဲ့တွဲဆုံဆွေးနွေးမဖြစ်နိုင်ဘူးလို့သုံးသပ်ပါတယ်။ဟိုဆွေးနွေးဖို့ဆိုတာကသူဘက်ကလှုပ်ထားတဲ့ကိစ္စတွေကိုပြန်မဖြေလျှော့ပဲနဲ့အဲကိုဘက်ကဘာလို့ရှင်းပါလဲဘယ်လိုလုပ်ပေးရမလဲဘယ်လိုမဖြေရဘူးဆိုတာမျိုးတောင်းဆိုတာကအာတိတ်ပြီးတော့ဟိုဘလို့ကောမလဲအဲလှုပ်တင်လှုပ်ထိုက်ကြအောင်မလှုပ်ပဲကိုယ့်ဘက်ကိုပဲအဲအဓိကကာနေလို့မြင်နေအဲရော့ကြော်ကြော်ပြီးတော့ပေါ့နော်အပတ်ဆွဲနေတဲ့သဘောမြင်ရတယ်
မဲစင်းကြောင်းပြပြီးအာဏာသိမ်းယူခဲ့တဲ့စစ်ကောင်စီကတော့အရေးပေါ်ကာလပြန်လည်ချက်တွေကိုလုံဆောင်ပြီးလာမယ့်2023မှာလွတ်လပ်ပြီးတရားမျှတတဲ့အထူးတရေးကောက်ပွဲတရားကျင်းပပြီးအနိုင်ရပါတီကိုအာဏာပြန်လွှဲပေးမယ်လို့ညှိနှိုင်းခဲ့တာပါ။တစ်ဖက်မှာတော့နိုင်ငံတော်စစ်ကောင်စီတပ်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့အပါအဝင်ပြည်သူ့ကာကွယ်ရေးတပ်တို့ကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။လက်ရှိနိုင်ငံအခင်းချင်းမှာစစ်ကောင်စီအနေနဲ့အကြမ်းဖက်မှုတွေကိုရပ်ဆိုင်းပေးရမှာဖြစ်ပြီးဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးမှသာစစ်ဆက်ဆွေးနွေးဖြစ်နိုင်တယ်လို့နိုင်ငံရေးလီလာသုံးသပ်သူဦးတန်းစိုးနိုင်ကထောက်ပြပါတယ်။နိုင်ငံရေးဆွေးနွေးပွဲတရားဖြစ်လာဖို့အတွက်အဓိကဒီစစ်ကောင်စီအစိုးရရဲ့အကြမ်းဖက်ရက်စက်မှုတွေရပ်ဆိုင်းပြန်နောက်ပြီးတော့ဖမ်းဆီးထိန်းသိမ်းခံထားတဲ့ရွေးကောက်တင်မြှောက်ခံ NLD ခေါင်းဆောင်တွေပြန်လွှတ်ပေးရမယ်အဲ့ဒီအချက်နှစ်ချက်ပါမှသာလျှင်เนาะစစ်စဆွေးနွေးရေးဆိုတာဖြစ်မှာပါအဲ့ဒီအချက်တွေကိုစစ်ကောင်စီဘက်ကမလဲရောပဲနိုင်ငံတကာအတိမတ်ပြုလာဖို့လှုံ့ဆော်မှုတွေဟာစစ်စဆွေးနွေးရေးတကားကိုပိတ်လိုက်တဲ့သဘောသာဖြစ်တယ်လို့ဦးတန်းစိုးနိုင်ကမှတ်ချက်ပြုပါသေးတယ်မြန်မာနိုင်ငံရဲ့အကြမ်းတည်းဖြစ်ရှင်ဖို့တရုတ်နိုင်ငံကလည်းစစ်ကောင်စီကိုဖိအားပေးမှုတွေရှိလာသလိုအာဆီယံကလည်းပုံသဘောတူညီချက်၅ချက်ကိုအကောင့်ထည့်ဖို့တောင်းဆိုမှုတွေရှိနေပါတယ်အာဆီယံထိပ်သီးခေါင်းဆောင်တွေရဲ့ပုံသဘောတူညီချက်၅ရပ်မှာတော့ဖမ်းဆီးထားတဲ့နိုင်ငံခေါင်းဆောင်တွေနဲ့နိုင်ငံအင်ဂျင်သားတွေကိုပြန်လည်ပေးဖို့အကြမ်းဖက်ဖြစ်ရှင်မှုတွေရပ်ဆိုင်ဖို့တပ်ဆိုင်ရာအစုအဖွဲ့အားလုံးနဲ့တွဲဆုံဆွေးနွေးဖို့လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးဖို့စတဲ့အချက်တွေပါဝင်ပါတယ်ဒါပေမဲ့လက်ရှိမှာတော့အဲ့ဒီပုံသဘောတူညီချက်၅ချက်ကိုစစ်ကောင်စီဘက်ကလက်တွေ့ကျကျအကောင့်ထည့်ဖို့လှုံ့ဆော်တာမရှိသေးပါဘူးအနာဒိစစ်ကောင်စီတပ်ဟာအခုနောက်ပိုင်းဖြစ်ပွားတဲ့နှစ်ဖက်တိုက်ပွဲတွေမှာအရက်သားပြည်သူတွေကိုရွေချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်တဲ့လုပ်ရက်တွေဆက်တိုက်ကျူးလွန်လာတာဖြစ်ပါတယ်။ဒါကြောင့်စစ်ကောင်စီတပ်ရဲ့လုပ်ရက်တွေအပေါ် KNU အနေနဲ့ဘယ်လိုတွန်းပြန်လိုက်ပါသလဲ။ဒီအခြေအနေနဲ့ပတ်သက်ပြီးကရဲမျိုးသားစီယုံ KNU ပြောရေးဆိုခွင့်ရှိသူဘရိုစောတော်နီကိုအောင်မြင်မြတ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့ခင်းညူထိန်ချုံနယ်မြေတွေကတိုက်ပွဲတွေမှာစစ်ကောင်စီတပ်ဟာအရက်သားပြည်သူလူထုတွေအပေါ်မှာပြစ်မှတ်ထားပြီးတိုက်ခိုက်တာတွေလှုပ်ဆောင်လာတာတွေ့ရပါတယ်။အဲ့ဒီအပေါ်မှာခင်းညူအနေနဲ့ဘာပြောချင်တာရှိမလဲခင်ဗျာ။အဲ့ဒါတော့တည်ရလုံးနေကြအလုပ်တစ်ခုပဲလေ။နော်အခုမနေ့ကလည်းလုပ်တာလည်းမဟုတ်ဘူး။ဘုရားညာလည်းပဲဟိုလုပ်တဲ့အနေထားရောဖြစ်ဖြစ်ပုံဖြစ်ဖြစ်နေရတော့ဘယ်လိုပဲဖြစ်နေလည်းတော့ပုံတော့ပြင်းထန်လာတဲ့အနေထားဟိုသူကဖြစ်စဉ်ကိုပြောလို့တောင်ရတာလူမဆန်သွားအဲ့ဒီဘလောက်ထိဒီမရိုင်းတော့စာကြီးဟိုဂျန်းဆိုင်နဲ့အပြုမူတွေလုံးဝမလက်ခံလို့ရတယ်အနေထားအပေါ်တော့ပြင်းထန်လာများလာတယ်ဆိုတော့ပြောလို့ရတာပေါ့နော်အဲ့လိုမျိုးဆံပြောတွေ့နေရပါတယ်လို့အဲ့ကြောင့်မို့ကျွန်တော်တို့ကလည်းအဲ့ဒီအနေထားမှာတော့ဟိုဘာသာပြပေါ့နော်ကိုဒီမှာတော့ကိုကတော်တော်လေးစိတ်မဲနေတဲ့ခါကျတော့လည်းကိုမခင်မတဲ့ဟာတွေလည်းကျင့်ဝတ်နိုင်တယ်နောက်ပြန်လေးထားတဲ့ဟာတွေလည်းကျင့်ဝတ်နိုင်တယ်အဲ့လိုအနေထားမျိုးမှာတော့ကျွန်တော်တို့ကတော့ဘာမှမဟုတ်တော့ငွေတွေတောင်ဖြစ်ကြရတော့အကြောင်းမရှိဘူးတော်တော်များလည်းတခုရှိတာတော့ဒီလိုခါမျိုးတော့ကျွန်တော်တို့ကြုံရမယ်ဆိုတာနဲ့တော့သက်သာပြီးသားပုံမှာတော့ဒါတော့ဘယ်လိုပဲဖြစ်ကျွန်တော်ရင်ဆိုင်သွားဖို့ရှိတော့လေတော်တော်များလည်းပဲကျွန်တော်ပြောချင်တာကတော့ဒီလိုမျိုးဟိုလုံရင်ကျွန်တော်တို့ပြရတော့ကြောက်မှန်းပြီးတော့လူတို့ကလည်းတခါတည်းဘာမှမထုတ်ရမကန်ရောဆိုတဲ့အနေထားတောက်တော့ပဲလူတွေပဲဆွဲတိုင်ပြီးတော့လောက်လာတဲ့ပုံမှာတော့ဒါကတော့ရုပ်ရော့သွားမှာမဟုတ်ပါဘူးကျွန်တော်တို့ပြရတော့အော်ဒီပြတီဗီနေနေနဲ့ဆက်လို့ပေါ့ပဲရှိပါတယ်လို့တော့အရက်သားလူတွေအပေါ်မှာစစ်ကောင်စီကပြစ်မှတ်ထားတိုက်ခိုက်ပြီးလူခွန်ရေချိုးဖောက်မှုတွေလှုပ်ဆောင်နေတဲ့အပေါ်မှာ KNU အနေနဲ့ဘလို့တုံ့ပြန်သွားဖို့ရှိပါတယ်လေကျွန်တော်တို့လည်းဥစ္စာတော့သတင်းတွေတော့ရောက်ယူဆွဲပါတော့အတိအကျရနိုင်ဖို့အတွက်အထက်လက်ပြည်ဆောင်ရနိုင်ဖို့အတွက်ကျွန်တော်တို့လည်းလည်းစီဆောင်နေတယ်ဖြစ်အချိန်ဆက်လာဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီကိနောက်ဆုံးအောင်တော့မနေ့ကနေ့ပါတော့ဒီလူတွေဆက်စလုံးတော့ဖမ်းလို့မရဘူးလမ်းလမ်းတော့ကျနေမှာအဲ့ဒါလည်းရှိတယ်လာကြတဲ့လူတွေတဲ့ရောက်သွားတယ်အဲ့ဒါလည်းကျွန်တော်ပြန်လိုက်ရတဲ့အတိုင်းပဲမှာတော့ရှိပါသေးတယ်အဲ့တော့ဒီရန်ဖြစ်ခဲ့တဲ့ဟာတတ်တာဖြစ်တာတွေလည်းအဲ့ဒီမှာလည်းတော်တော်များဖြစ်ခဲ့တယ်လေနောက်တော့အပွဲတွေဖြစ်တဲ့အခါမှာလူတွေပြန်ပြီးတော့ဟိုကောဟိုပြင်မထားတော့ကြီးကြီးရွာတဲ့ဝင်တွေပြတ်တာတွေအဲ့ဒါတွေကတောင်းချောက်ဖြစ်လာတဲ့အခါကျွန်တော်တို့ချက်ချင်းချက်ချင်းလိုက်ဟိုကအချက်လက်အပြည့်စုံရဖို့အတွက်ကျွန်တော်လည်းကြိုးပမ်းနေတာရှိပါတယ်လို့နော်ကျွန်တော်တို့ပုံမှန်ဘောတော့တက်ကြမယ်ဘယ်လိုပုံမှန်နဲ့ပြန်ပြီးတော့တက်ကြလို့ဆိုတော့ကျွန်တော်အသေးစိတ်တော့ပုံစံတော့ပြတယ်လို့ပြောပြပါဦးနော်နောက်ဆုံးအနေနဲ့စစ်ကောင်စီတပ်ရဲ့လုံရက်တွေနဲ့ပတ်သက်ပြီးဘာတွေပြောကြားချင်တာရှိမလဲခင်ဗျာဒီနေ့ဒီကလာဟောစစ်ကောင်စီကအမှားကိုအမှားနဲ့ပဲပြန်ပြီးတော့ဟောထပ်ကထပ်ကလည်းပဲလုပ်နေတဲ့ဟာတွေ့နေရတယ်အဲဒါကြောင့်မလို့သူရဲ့ဥစ္စာဟိုလမ်းကြောင်းကိုရောက်မဲ့ဟာပဲတဖြည်းဖြည်းတိုးပြီးတော့တွားနေတဲ့အနေထားကိုပဲတနည်းချင်းတည့်ရချင်းကိုပဲတွားနေတဲ့ဟာပဲတွေ့နေရတယ်လေအဲဒါကြောင့်ကျွန်တော်ပြောချင်တာကတော့သွားတဲ့အချိန်တွေတော့ရင်ဆိုင်နေရတာမှန်တယ်သူတော်ကြလည်းပဲစစ်ကောင်စီတွေကတော့ဒီထက်ပြီးတော့ကောင်းလာတဲ့အရေးအယံတစ်ချက်မှမတွေ့ဘူးဒီထက်ပုံပြီးသွားတယ်နောက်ပြီးသူရဲ့
อนิทายอตู้ลักษณะในนี้ถ้าตัวปู่ลงปุ๋ยกว่าตัวนี้ในนิทาสู่เราก็ตื่นเนี่ยวะဒါစီပေါ်တော့ပြပောင်းရမှာကျွန်တော်တို့ကဟိုမညမနာနဲ့ဆက်သွင်းသွားတဲ့ပုံမှာဆက်သွင်းသွားတဲ့ပုံမှာတော့ဘာလို့ဒီဟိုကျွန်တော်တို့ကလမ်းဆုံးကိုတော့ကျွန်တော်တို့ကြောက်မယ်။နောက်ဒီလမ်းဆုံးကကျွန်တော်တို့ကကောင်းတဲ့လမ်းဆုံးဖြစ်မယ်လို့ကျွန်တော်တို့ဟိုယုံကြည်ကြီးရပါတော့။နိုင်ငံတကာတရနေ့ကိုဆက်လက်တင်ဆက်ပေးပါမယ်။ FBI ရဲ့အလို့ရှိဆုံးစည်ရင်မှတရခန့်ပြေမူရဲရာစာတူအာမက္ကဆီကိုနိုင်ငံမှဖမ်းဆီးရမိခဲ့ပါတယ်။ဒီအကြောင်းကိုအောင်မြင့်မြတ်ကတင်ဆက်ပေးထားပါတယ်။ American Federal Agent အူကိုတပ်ဖြတ်မှုတွေ FBI ရဲ့အလို့ရှိဆုံးတရခံပြေးဆယ်ဦးစီးရင်ထဲမှာပါဝင်တဲ့မူရဲရစာတူကိုမက္ကဆီကိုကဖမ်းဆီးရမိခဲ့တယ်လို့ရေတပ်သတင်းရင်းမြစ်တစ်ခုကတောက်ကြနေမှာထုတ်ပြန်ခဲ့ပါတယ်။မက္ကဆီကိုမူရဲရစာ Rafael Caro Quintero ကိုပြန်ပေးဆွဲမှုညှဉ်းပန်းနှိပ်စက်မှုနဲ့တပ်ဖြတ်မှုတို့ဖြင့် American ပြည်ထောင်စုကဆွဆွဲထားခဲ့ပြီး1985ခုနှစ်မှာမူရဲစေဝါတားဆီးနှိမ်နင်းရေးစီမံကုတ်ကဲမှု DEA ရဲ့အထူးအေဂျင့်ကိုထိုအမှုကိုကင်တွယ်ဖို့အမိန့်ပေးခဲ့ပါတယ်။အဲ့ဒီနှစ်မှာပဲသူ့ကိုဖမ်းဆီးခဲ့ကမက္ကဆီကိုတရားရုံးမှာတရားရုံးတင်စစ်ဆေးပြီးထောင်ဒဏ်240ချမှတ်ခဲ့ပါတယ်။ထို့သော2013ခုနှစ်မှာမက္ကဆီကိုတရားရုံးတစ်ခုကမူရဲရစာကာရိုကွန်တီရိုကို28နှစ်ကြာအကြမ်းကြခံပြီးတဲ့နောက်တရားဝင်ဤပညာပိုင်းဆိုင်ရာအရလွှတ်ပေးရန်အမိန့်ပေးခဲ့ပါတယ်။မက္ဆီကိုတရားရုံးချုပ်က၎င်းဆုံးဖြတ်ချက်ကိုပယ်ချခဲ့ပေမဲ့ကွန်တီရိုဟာတင်းရှောင်နေခဲ့ပြီးဖြစ်ပါတယ်။ကာရိုကွန်တီရိုကိုဒေါ်လာ30စုကြီးထုတ်ထားပြီး FBI က NIA အစီအစဉ်ပုတ်ကိုလို့ဖော်ပြခဲ့ပါတယ်။သူဟာဂွာဒါလာဂျာရာမူရဲဂိုင်းကိုပူးတဲ့တီထောင်ခဲ့သူလို့ဆွဆွဲခံနိုင်ရပြီးလက်ရှိမှာတော့နာမည်ဆိုးနဲ့ကြော်ကြားနေတဲ့စီနာလောင်မူရဲဂိုင်းရဲ့လက်ယုံတစ်ခုဖြစ်တယ်လို့ DEA ရဲ့အဆိုအရသိရပါဗျ။မူရဲရာဇာဟာချီဟွာပြည်နယ်မြောက်ပိုင်းရှိရေတပ်တစ်ခုမှဖမ်းဆီးထိန်းသိမ်းခံခဲ့ရတယ်လို့မက္ကဆီကိုမီဒီယာတွေကဖော်ပြထားပါဗျ။မက္ကဆီကိုတရားရုံးတစ်ခုကတော့ကာရိုကိုဒီတစ်ခါဖမ်းမိတဲ့အခါမှာအမေရိကန်နိုင်ငံတို့လွှဲအပ်နိုင်တယ်လို့ဆုံးဖြတ်ခဲ့ပြီးမက္ကဆီကိုတရားရုံးမှာတရားစွဲဆိုခံထားရတဲ့ပတ်သက်ပြီးတော့၎င်းရဲ့ရှေ့နေတွေထံမှအယူခံဝင်မှုကိုတော့ပယ်ချထားပါတယ်။ဒီသတင်းကိုကိုအာသစ်ကဘန်ကောက်ပို့စ်မှာမိញံကိုကတင်ဆက်ပေးထားပါတယ်။တခါအားကစားသတင်းတွေကိုဆက်ရမယ်ဆိုရင်နာပိုလီနောက်ခံလူကူလီဘာလီကိုချက်ဆီအသင်းခေါ်ယူလိုက်တဲ့အကြောင်းတင်ဆက်ပေးဖို့ရှိပါတယ်။ပရီးမီးယားလိဂ်ကလပ်အသင်းချက်ဆီအသင်းဟာအီတလီစီရီအေကလပ်အသင်းနာပိုလီရဲ့နောက်ခံလူကူလီဘာလီကိုခေါ်ယူနိုင်ခဲ့ပြီလို့အတည်ပြုကြေညာလိုက်ပါတယ်။အသက်31နှစ်အရွယ်စီနီဂေါလက်ရွေးစင်နောက်ခံလူကူလီဘာလီဟာချက်ဆီအသင်းမှာပြောင်းရွှေ့ကြေးယူရိုတန်40နဲ့ခေါ်ယူခဲ့တာဖြစ်ပြီး2026ခုနှစ်ထိတန်းရှိတဲ့၄နှစ်စာချုပ်ကိုပါချုပ်ဆိုခဲ့ပါတယ်။ချက်ဆီအသင်းဟာယခုရာသီမှာအသင်းအတိတ်ကနောက်ခံလူရူဒီကရီယယ်မက်ဒရစ်အသင်းထံပြောင်းရွှေ့သွားတဲ့အတွက်နောက်ခံကစားသမားနေရာအတွက်ကူလီဘာလီကိုခေါ်ယူလိုက်တာဖြစ်ပါတယ်။ကူလီဘာလီဟာပြီးခဲ့တဲ့2014ခုနှစ်မှာနာပိုလီအသင်းထံပြောင်းရွှေ့လာခဲ့တာဖြစ်ပြီးအသင်းနဲ့အတူ၈ရာသီကြာကစားခဲ့ပါတယ်။ကူလီဘာလီဟာနာပိုလီအသင်းအတွက်ပြိုင်ပွဲဆုံးပွဲပေါင်း318ပွဲကစားပေးခဲ့ပြီးသွင်းကို14ဂိုးထိသွင်းယူပေးထားသလိုကိုပါအီတာလီယန်ဖလားစူပါလိဖလားတွေကိုလည်းရယူပေးနိုင်ခဲ့တာပါ။တလင်တိုင်းမြန်နောက်ဆုံးရသတင်းနေနဲ့တူအားကစားသတင်းနေနဲ့နိုင်ငံတကာသတင်းတွေကိုနှာစင်ခဲကြရတာပါ။ရေဒီယိုတလင်တိုင်းမြန်သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှနှာတော်တာဆင်နိုင်ပါတယ်။တလွင်တိုင်းမြတ်သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွင်တိုင်းမြတ် website စာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ Radio တလွင်တိုင်းမြတ်သတင်းထုတ်လွှင့်မှုတွေကိုနှာတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။